ဲ့မေလနဲ့ဇွန်လမှာအသက်ခံရတဲ့နိုင်ငံရေးအကျဉ်းသားအနည်းဆုံး15ယောက်ရှိသွားပါပြီ။ဒိုင်ဦးထောင်က10ယောက်၊မြင်းကြံထောင်က2ယောက်၊တာယော်ရီထောင်က1ယောက်နဲ့စစ်ကြောရေးစခန်းက2ယောက်ဖြစ်ပါတယ်။ဘကိုးတိုင်းဒိုင်ဦးမြို့ကြိုက်စကောအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသား38ယောက်ကိုဇွန်လ29ရက်နေ့ကထောင်ပြောင်းဖို့ခေါ်ထုတ်သွားရကနေအဲ့ဒီထဲက9ယောက်တပ်ဖြတ်ခံလိုက်ရတယ်လို့အကျဉ်းထောင်ရဲ့နှီးဆက်သူတွေနဲ့နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကပြောပါတယ်။နစ်ရှိထောင်တန်ကြနေတဲ့မမနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်ကကိုခန့်လင်းနိုင်ကိုမင်းဖုံးမဟာကိုကြာကြီးကိုစင်မြင့်ထွန်းကိုအောင်မျိုးသူကိုပြည့်ဖြိုးအောင်နဲ့ကိုအောင်သူရလှိုင်တို့ဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရက်ကကိုတိုက်ထွန်းဦးကပြောပါတယ်။မနေ့ကတော့သူတို့ဒီဟောပေါ့ခုနှစ်ဦးကတည်ယူနိုင်တယ်ပြီးတော့ကျွန်တော်14ဦးဆိုတဲ့ကိစ္စကြီးကြားနေရတာအကျဉ်းစီးဝင်နေတယ်ကိုဖမ်းတာတဲ့ပုံစံမျိုးတော့ကျွန်တော်ကြားတယ်ဒါနောက်ဆုံးအထိကြားတာပေါ့နော်အကျဉ်းဦးစီးဌာနကမိသားစုဝင်တွေကိုအကြောင်းကြားတဲ့စာမှာတော့ထောင်ပြောင်းဖို့ခေါ်သွားတဲ့လမ်းမှာကားမောက်တာကိုအခွင့်ကောင်းယူပြီးထွက်ပြေးတာကြောင့်6လမ်းပြစ်ခတ်ဖမ်းဆီးတဲ့အခါတိတ်ဆုံးသွားတာလို့ရေးထားပါဗျ။အဲ့ဒီ38ယောက်ထဲက19ယောက်ကအင်းစိန်အကျဉ်းထောင်ကိုရောက်နေပြီးပြင်းပြင်းထန်ထန်နှိပ်စက်ခံထားရတဲ့ဆိုတဲ့သတင်းတွေထွက်နေပေမဲ့ RFA အနေနဲ့စက်ပြီးစုံစမ်းနေတုန်းဖြစ်ပါတယ်။ဒိုင်ဦးထောင်မှာပဲမေလ25ရက်နေ့ကလည်းနိုင်ငံရေးအကျဉ်းသား24ယောက်ကိုတီးခြားခေါ်ထုတ်ပြီးရိုက်နှက်စစ်ဆေးခဲ့တဲ့အတွက်အဲ့ဒီအထက်ကနိုင်ငံရေးအကျဉ်းသားကိုတန့်စင်ဝင်းအပါအဝင်3ယောက်တီးဆုံးခဲ့တယ်လို့အကျဉ်းထောင်ရဲ့နှီးဆက်သူတွေကပြောပါရယ်။ဒါကြောင့်ဒိုင်ဦးထောင်တထောင်ထဲမှာတင်တီးဆုံးသွားတဲ့နိုင်ငံရေးအကျဉ်းသား10ယောက်အထိရှိနေတာပါ။မေလနဲ့ဂျွန်လာထဲမှာမြင်းကြံထောင်ကကိုတိုးဝေအောင်နဲ့ကိုစိန်ဝင်းတရားဝင်ထောင်ကကိုပြည့်ဖြိုးဝင်းတို့ဟာညင်ပန်းနှိပ်စက်ခံရတာကြောင့်တည်ဆုံသွားတယ်လို့အကျဉ်းထောင်နဲ့နှီးဆက်တဲ့သူတွေကပြောပါရတယ်။တခါအစိုးရလီလီနိုင်ကျော်လုံးကြံခံရမှုတန်တရားနဲ့အဖမ်းခံထားရတဲ့ကိုကောင်းစာနီဟိန်းနဲ့ကိုကျော်သူရတို့ကိုဇူလိုင်လ6ရက်နေ့ကတပ်သေးကံပစ္စည်းတွေလိုက်ပြခိုင်းတဲ့အချိန်မှာထွက်ပြေးဖို့ကြိုးစားလို့ပြစ်ခတ်ဖမ်းဆီးရကနေတည်သွားပြီဆိုတဲ့အကြောင်းစစ်ကောင်စီဘက်ကထုတ်ပြန်ထားပါရတယ်။ဒိုင်ဦးထောင်ကနေပြောင်းလိုက်တဲ့အကျဉ်းသားတွေက9ယောက်တည်သွားတယ်ဆိုတဲ့သတင်းတွေကြောင့်ကျန်တဲ့နိုင်ငံရေးအကျဉ်းသားမိသားစုတွေလည်းစိတ်ပူနေတယ်လို့နိုင်ငံရေးအကျဉ်းသားမိသားစုနဲ့နီးစပ်တဲ့သူတယောက်ကပြောပါတယ်။စာရောက်တဲ့မိဘတွေကြတော့လည်းမပြောရဘူး။ငိုတော့မှအတန်ကြီးကြီးငိုရဘူး။အဲ့လိုမျိုးဖြစ်နေတာပေါ့။တကယ်စာမရောက်တဲ့မိဘတွေကလည်းအယူမူပိုင်းပေါ့။တည်တဲ့ထဲမှာကိုယ်ကလေးပါတာလား၊ပြောင်းတဲ့ထဲမှာပါတာလား၊ပြများနေတာပေါ့။ထောင်ပြောင်းတဲ့အခါအကျဉ်းသားတွေကိုတန်ချေခြင်းတွေခတ်ထားလို့ကားမောက်တဲ့အချိန်မှာထွက်ပြေးဖို့ဆိုတာတက်လမ်းလျှောက်ဖို့တောင်အခက်အခဲရှိပြီးထောင်အာဏာပိုင်ရဲ့အကြောင်းပြချက်ဟာအခြေအမြစ်မရှိဘူးလို့အကျဉ်းထောင်နဲ့နှီးဆက်တဲ့သူတယောက်ကပြောပါတယ်။ယုတ်တိမရှိဘူးလို့ပဲညီမတို့ကမြင်တယ်။ဘာလို့လဲဆိုတော့ထောင်ပြောင်းနေဆိုတဲ့နေရာမှာသူတို့ကလုံလုံရေးအများကြီးပါတယ်။ထောင်သားနေဆိုတဲ့နေရာမှာသူတို့28နှစ်ထောင်ရှိတော့ကတစ်ဆင့်ပြန်ကြားရတာဆိုလို့ရှိရင်ဟိုမှာ6လမတန့်ချီခြင်းနေနဲ့ခတ်သွားရလို့ကြားတယ်ဒီလိုလူမျိုးတွေပြည်ဖို့ပဲလွယ်မှာလဲလူတယောက်ကအခုလွတ်မြောက်နိုင်လားမလွတ်မြောက်နိုင်လားဆိုတာထပ်ပြင်းမဲ့လူကသိတယ်ပြီးတော့အခုသူတို့လောက်ထားတဲ့ပုံစံကလုံးဝပြေးလို့မရတဲ့ပုံစံပြီးတော့ဒါကိုထောင်ကကားမောက်လို့ပြေးလို့ပြစ်တတ်ပါတယ်ဆိုတော့အရာတော့လုံးဝယုတိမရှိဘူးလို့ယူဆပါတယ်ရှင်ဟုတ်အကျဉ်းသားတွေကိုခေါ်သွားတဲ့အချုပ်ကားဟာလဲတကားနှစ်ထပ်နဲ့လုံခြုံရေးအပြည့်ပါတယ်လို့တကားကိုလဲတော့အစင်စစ်ခတ်ထားတတ်တယ်လို့သူကထောက်ပြပါတယ်ဒါကြောင့်နီလန်းမျိုးစုံနဲ့တည်ဆုံးရတဲ့နိုင်ငံရေးအကျဉ်းသားဟာဒီနှစ်လအတွင်း15ယောက်အထိရှိသွားတာပါ။ဒါကအတည်ပြုနိုင်တဲ့အစည်းအဝေးဖြစ်ပြီးလက်တွေ့မှာတည်ဆုံးတဲ့သူဟာဒီထက်များနိုင်တယ်လို့အကျဉ်းထောင်ရဲ့နှီးဆက်သူတွေကပြောကြပါဗျ။ဒီအရေးအတွက်နဲ့ပတ်သက်လို့ RFA ကတီးခြားအတည်မပြုနိုင်သေးပါဘူး။ဒီအကြောင်းတွေနဲ့ပတ်သက်လို့အကျဉ်းဦးစီးဌာနပြောခွင့်ရသူဒုတိယညွှန်ကြားရေးမှူးချုပ်ဦးနိုင်ဝင်းကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိသေးပါဘူး။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့တာဝန်ရှိသူတဦးကတော့စစ်ကောင်စီကအပြင်နိုင်ငံရေးမှာမနိုင်တဲ့အခါကလဲစားချေတဲ့သဘောမျိုးနဲ့ထောင်ထဲကလူတွေကိုနှိပ်စက်တတ်တယ်လို့သုံးသပ်ပါတယ်။အပြင်မှာမနိုင်ဘူးဆိုရင်ကျွန်တော်တို့ကထောင်ထဲမှာရှိတဲ့ကျွန်တော်နိုင်ငံရေးအကျဉ်းသားတွေကိုတကယ်ကလဲစားချေတဲ့ပုံစံမျိုးနဲ့ကိုတို့ရဲရဲစက်စက်တွေပြုတ်မှုနေတာဖြစ်တယ်။ဒီလိုမျိုးဒီပြင်ကိုခေါ်ထုတ်ပြီးတော့စစ်ကြောရေးလုပ်တယ်ဒီလိုမျိုးတက်ခက်တယ်ဆိုတာဘယ်ခေတ်ဘယ်ကာလမှမကြားခဲ့ဘူး။စစ်ကောင်စီရဲ့လုပ်ရဟာအကျဉ်းထောင်များအဥပဒေအကျဉ်းထောင်လက်ဆွဲဥပဒေတွေနဲ့ဆန့်ကျင်နေတယ်လို့လုံခြုံရေးအရာနာမည်မပြောလို့တဲ့တရားလွှတ်တော်ရှိနေတဲ့ဦးကပြောပါဗျ။အကျဉ်းထောင်များလက်ဆွဲဥပဒေမှာကြတော့ရိုင်းနဲ့ညင်မှန်းမှုကိုတားမိုံမှာမကဘူး။အကျဉ်းသားတွေပေါ်မှာကျန်းတဲ့ရိုင်းဆိုင်စွာကြောက်စွဆက်ချင်မပြူပါဘူး။ဒီအကျဉ်းသားချုပ်သားတွေရဲ့ဇာတိကိုယ်ပေါ်ရပါတာတရားသူ့ရဲ့တက်ဆိုင်ရာလူမျိုးလားရှိတဲ့ဒိဋ္ဌိထုံးနှံတွေကိုထိခိုက်ပြီးတော့စိတ်ပိုင်းဆိုင်ရာဒီကနေ့တော့မလုပ်ရဘူးလို့အသေးစိတ်ပြန်ထံတာပြီးဖြစ်ပါတယ်။အဲ့တော့အခုညင်ထောင်တွေမှာအဲ့လိုတွေဖြစ်နေတယ်။
1999ခုနှစ်ကစလို့မြန်မာပြည်ကအကျဉ်းထောင်တွေကိုဝင်ထွက်ကူညီခွင့်ရခဲ့တဲ့အပြည်ပြည်ဆိုင်ရာကြက်ချင်နီကော်မတီ ICRC ဟာလည်း2020ပြည့်နှစ်ကလေးက COVID-19 ကပ်ရောဂါကာလကန့်သက်ချက်ကြောင့်အကျဉ်းထောင်တွေကိုဝင်ခွင့်ရပ်သွားပြီးအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလည်းစစ်ကောင်စီကဝင်ခွင့်မပြုတော့ပါဘူး။ဒါကြောင့်ထောင်တွေကိုပြန်ပြီးဝင်ရောက်ခွင့်ရဖို့ကြိုးပမ်းနေတယ်လို့ ICRC ကပြီးခဲ့တဲ့ဇွန်လတည်းမှာ RFA ကိုပြောထားပါတယ်ရှင်။